တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animax Anime ကနေပြန်ကြည့်ဆိုလိုက်ပါရစေ။ကျွန်တော်နဲ့ဆက်ပြီးမဲ့ Anime ကတော့ The Misfit of Demon King Academy Season 1ရဲ့နောက်ဆုံးပိုင်းဖြစ်တဲ့ Episode 13မှာဖြစ်ပါရစေ။လေးဖြစ်ပြန်ဝင်စားလာတဲ့ Hero Kanon ဟာလွန်ခဲ့တဲ့နှစ်2000ကဂျေကာရဲ့လူတွေရဲ့လုံခြုံမှုကိုခံခဲ့ရပြီးနောက်မှာဂျေကာကပြန်ဝင်စားလာမဲ့ Demon King ကိုတပ်ပုတ်ကျန်ထားတာကိုသိသွားခဲ့တယ်။လူတွေက Demon King ကိုမတက်ရမချင်းအဘုံတရားတွေမရဲနိုင်ဘူးဆိုတာကိုသိသွားတော့ Kanon က Demon King ဖြစ်ဟန်ဆောင်ရင်လူတွေတတ်တာကိုခံရပြီးအဘုံတရားတွေပြောက်ဖို့စီစဉ်ထားခဲ့တာပဲဖြစ်တယ်။လေးကသူပါပြောပြောသူ့ရဲ့စီစဉ်နေကိုရက်မှမဟုတ်တာကြောင့် Anus လည်းလေးကိုတားဖို့အတွက်လေးနဲ့တိုက်ခိုက်ခဲ့တယ်။ジオクレイズ滅びるまでခဏအတွင်းမှာဗျာအာနုစ်က၄ရက်အသက်ဆုံးရင်9ခုတည်းက6ခုကိုဖျက်ဆီးနိုင်ခဲ့ပြီအဲ့ဒါတောင်မှ၄ကအာနုစ်ကိုရှုံးမပေးပဲဆက်လိုက်နေခဲ့တယ်အဲ့ချိန်မှာအာနုစ်က၄ရက်ဓာတ်နဲ့ထိုးတာခံလိုက်ရပြီသူကအာဗတ်တေဟီဗီယာဖြစ်ဟန်ဆောင်လိုက်ကလူတွေရှေ့မှာတည်ဆုံသွားတာကိုပြလိုက်တယ်၄ကဒီမွန်ကင်းတည်သွားပြီးတော့လူတွေကိုကြင်ညာလိုက်ပြီးမယ်ဒီကိုကတော့၄ကိုဟီးရိုးတူလို့ပြောလိုက်ပြီးရှိတဲ့မြတ်ဒီမွန်တွေကိုပါတတ်ဖို့ဇက်ရှာတွေကိုတုံးချခဲ့တယ်အဲ့ချိန်မှာအလန်နော့ကရောက်လာပြီးဒီကိုကိုတားဖို့လုပ်ပေးမယ်ကောင်းကင်ဘော်ကလည်းမချက်ဝိုင်းတစ်ခုပေါ်လာပြီးဒီကိုရဲ့မချက်တွေကိုဆော့ယူသွားကဂျေကာဖြစ်ကြောင်းသားခဲ့တယ်အဲ့ချိန်မှာဆာရှာနဲ့မီရှာတို့ကသူတို့နေရာပေါင်းပြီးဂျေကာကိုတိုက်ခိုက်ခဲ့ကဂျေကာကဇက်ရှာတွေကိုဖောက်ခွဲဖို့လုပ်ခဲ့ပေမဲ့လေးနဲ့မီဆာကအချိန်မီတားနိုင်ခဲ့တယ်။ဂျေကာကဇက်ရှာတွေကိုထပ်ပြီးဖောက်ခွဲဖို့မလုပ်ခင်မှာအာနုစ်ကပေါ်လာခဲ့ပြီးဇက်ရှာတွေအကုန်လုံးကိုမေးအောင်လုပ်လိုက်တယ်။အာနုစ်ဘလို့ပြန်ရှင်းလာလာလဲလို့ဂျေကာကမေးတော့အာနုစ်ကသူ့ရဲ့ကိုပိုင်မက်ဂျစ်ကြောင့်သူ့ကိုလူတယောက်ကနှစ်ခါတက်လို့မရအောင်ပြောပြခဲ့တယ်။ဂျေကာကလည်းအာနုစ်ကိုသူ့လက်နဲ့တက်ရမှာကဖိုးကောင်းတယ်လို့ပြောပြီးလူတွေအားလုံးရဲ့မက်ဂျစ်ကိုဆော့ယူလိုက်ကအကောင့်ကြီးကြီးဖြစ်သွားခဲ့တယ်။အာနုစ်လည်းလေးနဲ့ဒူတက်ခိုက်ခဲ့ပေမဲ့ဂျေကာကသူ့ရဲ့အစွမ်းနဲ့ပြန်ပစ်လိုက်တယ်။အာနုစ်လည်းသူ့ရဲ့ဖန်ယူနီယံကိုတရှင်းဆိုဖို့ပြောလိုက်ကဖန်ယူနီယံကလည်းတရှင်းဆိုရင်စွမ်းအားတွေပေးနေတော့ဂျေကာလည်းသူ့လူတွေစီကနေစွမ်းအားကိုဆော့ယူလိုက်ပြီးဓာတ်တွေနဲ့တိုက်ခိုက်ခဲ့တယ်။အဲ့လိုကိုလူတွေရောဒီမိုနီကပါထူးထူးခုခံနေကြတယ်။ဖန်ယူနီယံရဲ့အားပေးမှုကိုယူကအာနုစ်ကဂျေကာနဲ့ဆက်လက်တိုက်ခိုက်ခဲ့တယ်။အဲ့မှာလေးကဂျေကာကိုပိုင်းလိုက်ပြီးလဲကျသွားတော့အာနုစ်ကသူ့ရဲ့ရေတိုက်ကိုခေါ်လိုက်ပြီးလူသားတွေကဒီမိုနီကိုမမုန်းတဲ့ကဘာဖြစ်ပြောင်းလိုက်တော့မယ်လို့ပြောလိုက်တယ်။အဲ့နောက်မှာလေးနဲ့အတူဂျေကာကိုဓာတ်နဲ့ထိုးလိုက်ပြီးအာနုစ်လည်းဂျေကာရဲ့ဆွဲချက်ကိုပေးလိုက်ကဂျေကာလည်းပြုံးပြီးတည်ဆုံသွားခဲ့တယ်။တိုက်ပွဲပြီးသွားတော့အာနုစ်ကိုဆာရှာနဲ့မီရှာတို့ကဖက်ပြီးငုံနေခဲ့ကလေးကလည်းမီဆာကိုဖက်လိုက်တယ်အာနုစ်ကအလန်နော့ကိုသူ့ရဲ့မကြည့်ဖြစ်ပြောင်းလိုက်ကအသက်ဆက်ရှင်အောင်လုပ်ပေးလိုက်ပြီးချက်ရှိနေတဲ့ဆဲရှာတပေါင်းကိုလည်းဆောက်ရှောက်ဖို့ပြောလိုက်တယ်အဲစကားကိုကြားတော့အလန်နော့ကလည်းအာနုစ်ကိုကျေးဇူးတင်ကချစ်တယ်လို့ပြောလိုက်ပြီးအာနုစ်အိမ်ပြန်ရောက်တော့အလန်နော့ကိုမြင်တဲ့အာနုစ်ရဲ့မိဘတွေကအာနုစ်ကတတရားမြောက်မိမကိုခေါ်လာပြီးဆိုပြီးပြောနေကြတယ်အဲ့ချိန်မှာဆာရှာတို့ကသူတို့နှစ်ယောက်မှာခလေးရောက်တောင်းတောင်းရှိရလို့ပြောလိုက်တော့အာနုစ်ရဲ့မိဘတွေကအယံအော်သွားပြီးအလန်နော့ကိုအထက်ကိုခေါ်လိုက်ကသူတို့ကအဖိုးဖွားတွေဖြစ်သွားပြီးဆိုပြီးအောင်ပွဲခံနေခဲ့ကြတယ်အဆုံးကြီးရှုပေးခဲ့ကြလို့တကယ်ကျွန်တော်အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်